ရှေ့ဗီဒီယိုမှာတော့ကျွန်တော်တို့က metric multiplication ကို visualize လုပ်တယ်ဒီခါကျတော့ visualize မလုပ်တော့ဘူးတွက်တော့မှာတွက်တော့မှာဆိုတော့ကျွန်တော်အရင်ဆုံးလက်နဲ့ပြန်ပြီးတော့ချတွက်ပြအောင်ချတွက်ပြအောင်ဆိုခုနကတော့ကျွန်တော်တို့တွက်လိုက်တာဘာလဲဆိုတော့ I hat နဲ့ G hat ပါတဲ့ metric ပေါ့နော် I hat ဒီဘယ်လောက်လဲဆိုတော့3နဲ့1နဲ့ G hat ဒီဘယ်လောက်လဲဆိုတော့1နဲ့2နဲ့အဲ့ဒါကိုကျွန်တော်တို့ input vector column vector ဖြစ်တဲ့ -1 နဲ့2နဲ့ကျွန်တော်တို့က matrix vector multiplication လုပ်လိုက်တာပါ။နောက်အဲ့ခါကျတော့ -1 3 1 plus 2 1 2နော်ဒါကျွန်တော်မြင်အောင်ပြတာပဲဆိုတော့ကိုယ့်ကိုတွက်လို့ရပါတယ်။နော်ဒါဆိုရင်ဘယ်လောက်ရမလဲဆိုတဲ့ခါကျတော့-1နဲ့3နဲ့ရမှာပေါ့နော်ဒါက transform ဖြစ်သွားတဲ့ factor ပါ vt ပေါ့နော်vt ပေါ့နော်ဟုတ်ပြီအဲ့တော့အခုတစ်ခါကျွန်တော်တို့နံပါတ်နဲ့တွက်ကြည့်အောင်7 0 a 0 a is matrix vect အဲ့တော့ကျွန်တော်တို့တစ်ခုချင်းစီချတွက်ခဲ့တယ်ပြီးတော့ visualize လုပ်ကြည့်ခြင်းလို့ပါအဲ့တော့အဲ့လိုမလုပ်တော့ဘူးကျွန်တော်တို့တိုက်ရိုက်ပဲတွက်တော့မယ် map plot မလို့ဟုတ်ပြီအဲ့တော့ v က vector v က -1 နဲ့2နဲ့ဟုတ်ပြီအဲ့တော့ ig metric ကိုတိဆောက်လိုက်မယ် ig metric က i နဲ့ g နဲ့နောက်ခုနကလိုတစ်ခုချင်းစီလုံးနေတော့ number တော့ array တွေကပထမ row က3ရယ်1ရယ်နောက်ထပ် row က1ရယ်2ရယ်ဟုတ်တယ်နော်ကျွန်တော်ပြန်ကြည့်လိုက်မယ်3ရယ်1ရယ်1ရယ်2ရယ်မှန်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော် number ရဲ့ matrix multiplication ဆိုတဲ့ method လေးကိုသုံးမယ် vt equal to number.matrix multiplication ပေါ့နော်အမှာဗာထည့်မလဲ matrix အရင်ထည့်မယ် ig ပြီးတော့ကျွန်တော် factor ထည့်မယ် v ပေါ့နော်ဟုတ်မဟုတ်ကျွန်တော်ကြည့်အောင် print လေးထုတ်လိုက်မယ် print တကြောင်းဆင်းမယ် matrix ig ကိုအရင်သိချင်တယ် ig ဟုတ်ပြီပြီးလို့ရှိရင် ig ပေါ့ပြီးလို့ရှိရင်နောက်တစ်ကြောင်းဆင်းမယ်နောက်တစ်ကြောင်းမှာ factor v လို့ရေးလိုက်မယ်factor v ဆိုပြီးတော့v ပေါ့နော်ပြီးရင်နောက်တစ်ကြောင်းမှာပါရေးမလဲဆိုတော့ transform factor ကျွန်တော်တို့ရလာတဲ့ transform factor vt ပေါ့နော် vt ကပါလဲဆိုတော့ vt ပဲနော် separate လုပ်မယ်okay ဒီကောင် run ကြည့်အောင် type error data not understood ig numpy.array sorry ကျွန်တော်မှားသွားတယ် numpy array ရေးတာအဲ့လိုရေးလို့မရဘူးဟောဒီမှာ row 2 row ရှိတာမဟုတ်လို့ okay ဒါဆို matrix ig ဒီ 3112 เนาะ I hat နဲ့ J hat ကို column လိုက်ထည့်ထားတာပါဒါက vector v ပါ input သွင်းလိုက်တဲ့ကောင် -1 နဲ့ 2 ပါဒါက output ရလာတဲ့ vector ဖြစ်ပါတယ်